ထမဆုံးအနေနဲ့ကတော့မင်္ဂလာရှိသောနှစ်သစ်လေးဖြစ်ပါသည်ကြောင်းဥစွာပထမအနေနဲ့ဆုတောင်းပေးချင်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့မြန်မာနှစ်စဉ်တရက်နှစ်မှာကျွန်တော်ရဲ့ channel ကော page ဒီမှာကောကြည့်ရှုတဲ့ viewer တွေအတွက် giveaway season လေးကိုကြီးညာခြင်းနဲ့အကြောင်းလေးဖြစ်ပါတယ်ဒီဗီဒီယိုလေးကိုကျွန်တော်တို့ YouTube မှာ giveaway post အနေနဲ့တင်ပြီးမှာဖြစ်ပါတယ်ဒီရဲ့ post ရဲ့အောက်မှာ comment မှတ်မယ်ဒါ subscribe လုပ်တာတွေ notify ဘဲတီးတာဘာညာတော့လုတ်ချင်လဲလုတ်ပါမလုတ်ချင်လဲပြဿနာမရှိဘူးကျွန်တော်တို့ဒီ YouTube channel ကဗီဒီယိုမှာတွားပြီးတော့ comment လေးကြိုက်တာလေးရေးပြပါကျွန်တော်တို့အတူတူမြန်မာပြည်2023ရဲ့နေ့မှာ giveaway လေးတွေပေးခြင်းလို့ပါအဓိကကျွန်တော်တို့တစ်ခုကို3မျိုးစီပေါ့လောလောဆယ်လိုအပ်နေတဲ့ဒါကျွန်တော်တို့ Wi-Fi power bank ဒီကောင်3လုံးပေးပါမယ်နောက်ဒီမိပြက်နေတဲ့အချိန်မှာတေရလွယ်တဲ့ Techno 18 watt quick charging ပါတဲ့18 watt quick charging ပါတဲ့ power bank က3လုံးပေးပါမယ်နောက်ကျွန်တော်တို့ရဲ့ viewer တွေရဲ့ gamer တွေရှိရင် gamer တွေအတွက် Blackshare cooling fan 3ခု giveaway ပေးပါမယ်နောက်တစ်ခုအနေနဲ့ကတော့ជីជីပေါ့နော်ជីជីရဒီမှာဒီကောင်းလေးပေါ့နော်ပန်ကာပေါ့နော်ပန်ကာ3လုံးကျွန်တော်တို့နှစ်စန်းတရက်နေမှာ giveaway ကန်ဆယ်ပဲဖောက်ပြီးမှာဖြစ်ပါတယ် YouTube channel မှာကျွန်တော် live ဝင်ပြီးတော့ဒီ video ရဲ့ comment မှာရေးထားတဲ့ comment တွေကနေပြီးတော့12ယောက်ကိုကန်ဆယ်ပဲဖောက်ပြီးမှာဖြစ်ပါတယ်တစ်ခုပြောချင်တာကဒီ video ဒီကျွန်တော်တို့ page မှာလည်းတင်ပါမယ်နောက်ထပ်အနေနဲ့ကpage နှစ်ခုမှာတင်တယ်ဗောနော် page နှစ်ခုမှာတင်တာ information page လို့ဖြစ်ပါတယ် page ကဗီဒီယိုကြည့်နေတဲ့သူတွေကကျွန်တော်တို့ဒီ comment အောက်မှာ YouTube video link လေးတင်ပေးထားပါတယ်အဲ့ link ကိုနှိပ်ပြီးတော့ YouTube video မှာ comment မှတ်ပေးပါအဲ့မှာမှာကျွန်တော်တို့ video တခါတယ်ဒီအတူတူဗောနော် live stream မှာ comment page ကနေရွေးပြီးတော့ကျွန်တော်တို့ cancel ပဲဖောက်မှာဖြစ်ပါတယ်အားလုံး comment YouTube channel မှာသွားမှတ်ပေးပါ inform ပေးတဲ့အနေနဲ့ page နှစ်ခုမှာတင်ပေးတာဖြစ်ပါတယ်ကျွန်တော်တို့မြန်မာလူနေစံတရက်နေ့ည18ရက်နေ့ညမှာည9နာရီမှာတော့ YouTube channel မှာကျွန်တော် live လွှင့်ပြီးတော့ cancel ပဲတခါတည်းအတူတူဖောက်ပြီးတော့တက်ဆိုင်ရာဒီရှိကိုကျွန်တော်ပို့ပေးပါမယ်ပို့ကားတော့လူကြီးမင်းတို့ cancel ပဲပေါက်တဲ့သူတွေအနေနဲ့ကြားခံရမှာဖြစ်ပါတယ်အဲ့တော့ page ကကြည့်နေတဲ့သူတွေက YouTube channel မှာသွားပြီးတော့ comment လေးမှတ်ပေးပါလို့ပြောရင်းနဲ့ဒီနေ့ဗီဒီယိုအဆုံးသတ်ပါမယ်အားလုံးလည်းမြန်မာနှစ်သစ်ကူးကနေစပြီးတော့လူဝင်ဆန္ဒတွေတလုံးတဝရပြည့်စုံပြီးစိတ်ကျမ်းမှာကိုချမ်းသာနဲ့နေနိုင်ပါသေးလို့ဆုတောင်းရင်းနဲ့ဗီဒီယိုလေးကိုအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါ